သူ့ရုပ်သွင်းကငါနဲ့ဒီလောက်တောင်တူလိမ့်မယ်လို့မထင်ထားမိဘူးနားထင်တာကမှ့ရလေးကအစအပုံစံလေးပဲသူဟာဇနီးတဲ့နဲ့မတွေ့ရတာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်လို့အိမ်တော်ကိုပြန်ပြီးသွားကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်တစ်ဖက်မှာတော့အိမ်တော်ထဲကအမျိုးသမီးကအခြေအနေတွေမဟန်တော့တာကိုသိလိုက်ပြီးတုန်လှုပ်သွားပါတယ်သွားပြီအစီအစဉ်ကြီးတစ်ခုလုံးပျက်စီးတော့မှာပဲအဖေကလူလွတ်ပြီးငါအမေနေမကောင်းဖြစ်နေတယ်လို့သတင်းလာပေးတယ်ငါ့ကိုအမြန်ဆုံးအိမ်ပြန်လာခဲ့ဖို့မှာထားတာရောက်ခမကြီးနေမကောင်းဖြစ်နေတယ်ဆိုမှတော့ကိုလည်းမင်းနဲ့အတူတူလိုက်ခဲ့ပေးတာတရားဥပဒေအရတင့်တော်တာပေါ့လို့ယူချန်ကပြောတယ်ဒါပေမဲ့သူမကအတင်းညှင်းဆန်ပြီးဖယ်ထုတ်ဖို့စူးစမ်းပြန်တယ်သူမဟာစိတ်ထဲကနေလည်းအသေးအတန်တွေးနေမိတာပေါ့စစ်သူကြီးဟာကြံ့စမ်းတအိမ်လုံးကိုရောက်တော့မယ်ထင်တယ်ငါကလည်းသူ့ကိုလွမ်းဆွတ်တန်းတာနေတဲ့ဇနီးငယ်လေးတယောက်လိုမျိုးဟန်ဆောင်ရအောင်မယ်တနာစရာကောင်းတဲ့ပုံစံလေးဖမ်းထားရမယ်အဝတ်စားတွေအမြင်လဲပြီးပြင်ဆင်မှဖြစ်မယ်မဟုတ်ရင်အချိန်မီတော့မှမဟုတ်ဘူးမကြခင်မှာပဲစစ်သူကြီးဟာကြံ့စမ်းဟာအိမ်တော်ကိုတကယ်ပဲပြန်ရောက်လာခဲ့ပါတယ်အိမ်ကလူတွေကလည်းဝမ်းသာအားရနဲ့စီးကြိုကြတာပေါ့စစ်သူကြီးရှင်နောက်ဆုံးတော့ပြန်ရောက်လာခဲ့ပြီပေါ့နော်စစ်သူကြီးမရှိတဲ့အချိန်တုန်းကတခင်မလေးကရှင်ကိုနေတိုင်းတန်းတာတတိယနေခဲ့တာပါသူမဟာနေတိုင်းဖျားဝတ်ပြုဆူတောင်းပေးနေခဲ့တာစစ်သူကြီးကြည်ပါအောင်ဒါတွေအကုန်လုံးကတခင်မလေးကရှင်အတွက်ကိုယ်တိုင်လက်ချုပ်ပေးထားတဲ့အဝတ်စားတွေကြီးပဲထိန်းစီပေးမလို့ပါစစ်သူကိုဒီတစ်ခေါက်ပြန်လာတာနောက်ကြရင်ပြန်မသွားတော့ဘူးဧကရစ်မင်းမြတ်ကနာမကျန်းဖြစ်ပြီးသတိမေ့မျောနေတဲ့အိမ်ရှိမင်းသားကပြိုးဝက်စာတစ်စောင်ပေးပို့ပြီးကိုကိုမြို့တော်ကိုအမြန်ဆုံးပြန်လာဖို့အမိန့်ပေးခဲ့တာသူကကိုကိုမယုံကြည်ဘူးလေဒါကြောင့်ကိုကိုနေဆက်ဒေတာစီဘယ်တော့မှပြန်လွတ်တော့မှာမဟုတ်ဘူးဒီနှစ်တွေမှာကိုမင်းပေါ်အကျွေးတွေအများကြီးတင်ခဲ့တယ်နောက်ကြရင်ကိုမင်းရဲ့ဘေးမှာပဲအမြဲတမ်းနေပေးတော့မယ်မင်းကိုတေချာအစားထိုးကာမိအောင်စောင့်ရှောက်ပေးမယ်ပြန်မသွားတော့ဘူးဒီစကားကိုကြားလိုက်ရတဲ့အမျိုးသမီးမှာတော့ရင်တုန်ပန်းတုန်ဖြစ်သွားရရှာပါတယ်ဒါဆိုငါအစ်စ်ဆက်ယူထားတဲ့လင်းယောက်ျားကြတော့ဘယ်လိုလုပ်ရမှာလဲ